ကျွန်တော်နေနဲ့ဟိုအမားရဲ့အလုပ်လေးတခုမှာဝင်ပြီးအဖြစ်ပေးရတဲ့ပုံပေါ့နော်အဲ့မြင်မိပါအမားကတော့ဟိုအရန်စူးစားတယ်ကျွန်တော်ညနေဟာတခုပုံမွေလေးလေးပြောရဲချိန်တိုင်းအက်တစ်ဖြစ်နေပေါ့နော်လူတယောက်မှာအရေးကြီးရတာပဲဆိုတော့ကျွန်တော်တို့ကဒီတနေ့တောင်မှအများနဲ့အက်တစ်ဖြစ်ပြီးတော့အလုပ်တွေကိုလည်းလန်းလန်းလန်းလုပ်နိုင်မှာရှေ့ဆက်မဲ့အရာတွေအားလုံးအတွက်ခွန်အားတွေဖြစ်ပါလိမ့်
င်းဝတ်တယ်ပေါ့နော်အဲကျွန်တော်စိတ်အရန်ကိုဆော့ဖြစ်နေတဲ့အချိန်ကျရင်တော့ကျွန်တော်အယောင်နုလေးရွေးဝတ်တာများတယ်ဆိုတော့ကျွန်တော်ကခါကြာလို့ရှိရင်အယောင်အပန်းအယောင်နဲ့ကြိုက်တယ်ဒါပေမဲ့ယောက်ျားလေးနဲ့ပန်းအယောင်အမြင်နဲ့မလိုက်ဖြတ်ဘူးဆိုတဲ့ဟာမျိုးတော့စိတ်ထဲမှာတော့ရှိရပါတော့ရှိရအဲ့တော့အမားလို့အမုတ်ပုံပုံဘယ်လိုပြောမလဲကျွန်တော်အတွေးပေါ့နော်ဒါပေမဲ့အဲ့လိုမျိုးဒီဇိုင်နာတို့ပါဝင်တဲ့ဝင်းမယ်ဆိုရင်တော့ပန်းအယောင်ပို့ကြိုက်တယ်ဘာလို့လဲဆိုတော့အဲ့လိုမျိုးစင်ပြီးမှပန်းအယောင်ကိုပို့ဝေးဖြစ်တာလေဒါပေမဲ့အဲ့လိုပြောပြီးမှကျွန်တော်ကိုယ်တိုင်လည်းဟိုကျွန်တော်ရှိမှဟိုကျွန်တော်မြန်မာဒီဇိုင်နာချုပ်ပေးရတယ်ပန်းအောင်လေးအများအဲ့ဆိုအမကဒီနေ့ဒီအောင်လေးပြောတဲ့ခါမှာပန်းအောင်လေးနဲ့အာဒီအောင်နုနုလေးပေါ့နော်နှုတ်စင်းအောင်လေးဆိုတော့ကျွန်တော်ကကြိုက်တယ်အမလောက်တာလောက်ဆိုပြီးပြောတာဆိုတော့အမကိုကျွန်တော် 100% ယုံကြည်မိတာယုံကြည်မိတာအဲ့လိုပဲမဟုတ်ဘူးတခွာရအောင်ကျိုးစီစင်းတာအမေကွန်ထွက်ကအဖြစ်ရှိတာဘာလို့ဆိုကျွန်တော်တခွာမင်္ဂလာဆောင်တခွာအောင်တော့ဆောင်းပါလို့မြန်တွေးတာဟု
okay ba taung kala ga shwe la won ne ko yo lo lo se pait tha ba de thauk chat ma mingala lu myo ne thauk chat ma ga ro thauk chat zee shi tete ma shwe la won fashion nan do wo phwin lit tha ba de de ge lu po no pwe tat de ba de khan na de di pwe de ba de so lo shin mingala saung pwe de so lo shin a ma si hlan pi yo sat twe lu ya ba de shin phone number li ga ro 09961151658 ba okay ba အပေးခြင်းနဲ့ပရိသတ်တွေရောနောက်ပြီးလို့ရှိရင်အမရှိမှာတင်းတန်းတက်ချင်တဲ့တင်းတန်းသားတွေအကုန်လုံးပေါ့နော်ရုံုံကြည်ကြည်နဲ့ 100% ရုံကြည်ပြီးတော့အမရှိကိုလာခဲ့ပါလို့ကျွန်တော်က recommend ပေးပါတယ်ဟုတ်ကဲ့ပါကျေးဇူးပါနော်ဟုတ်ကဲ့ပါ